အနာသိန်းစစ်ကောင်စီရဲ့အကြမ်းဖက်တဲ့လုပ်ရက်တွေပြည်သူကိုမတရားဖိနှိပ်နေတာတွေကိုနောက်လာနောက်သားတွေနဲ့နိုင်ငံတကာကိုသိရှိအောင်ချပြနိုင်ဖို့တော်လှန်ရေးအတွင်းကမှတ်တမ်းတွေဟာတိတ်ကိုအရေးပါပါတယ်။ဒါကြောင့်မို့ရှေ့တန်းစစ်မြေပြင်မှာတိုက်ခိုက်ရေးရဲဘော်တွေနဲ့အတူရှင်တွဲပြီးမှတ်တမ်းတွေရယူနေတဲ့စစ်မြေပြင်မှတ်တမ်းသမားတွေရဲ့အဓိကတာဝန်တွေကဘာလဲ။သူတို့မှာဘလို့စိန်ခေါ်မှုတွေရှိနေလဲဆိုတာကိုဒီတစ်ပတ်ရဲ့ຫນွေဥပွင့်တဲ့အင်တာဗျူးအစီအစဉ်မှာမင်းမြတ်တင်ဆက်ပေးသွားမှာပါရှင်။ကိုမင်္ဂလာပါရှင်။ပထမဆုံးအခုအကြောင်းနဲ့မိတ်ဆက်ပေးပါအောင်ဒီတော်လိုင်းကြီးမှာဘယ်ချိန်ကစပြီးပါဝင်ဖြစ်တာလဲပြီးတော့ဒီစစ်မြေပြင်မှတ်တမ်းသမားဘယ်လိုဖြစ်လာလဲဆိုတာကိုအရင်ဆုံးပြောပြပေးပါအောင်။ကျွန်တော်နာမည်ကတော့ဝီလျံဝင်းပါ။ကျွန်တော်ဒီစစ်မြေပြင်မှတ်တမ်းသမားတယောက်အနေနဲ့အခုတာဝန်ထမ်းဆောင်နေတယ်ခင်ဗျ။အရင်ကတော့ကျွန်တော်ဒီဖွဲ့စည်းအောက်မှာတာဝန်ထမ်းဆောင်မယ်အခုတော့ကျွန်တော်ဟိုဖရီးလန့်အနေနဲ့ဒီစစ်မြေမှတ်တမ်းသမားအနေနဲ့ကျွန်တော်အခုဆက်လက်လုပ်နေတာပေါ့။ဒီတော်လိုင်းကြီးမှာတစ်သက်တစ်ပိုင်းအနေနဲ့ပါဝင်နေတယ်ခင်ဗျ။ကျွန်တော်ဒီစစ်မြေမတန်တမဘလို့ဖြစ်လာခဲ့လဲဆိုတော့အရင်ကျွန်တော်တို့အာဏာသိမ်းမှုစဖြစ်ပြီးနောက်ပိုင်းကတည်းကကျွန်တော်ဒီမြို့ပြဆန္ဒတွေဖြစ်တယ်။ဒါမှမဟုတ်ပြည်သူလူထုကဆန္ဒပြတဲ့ဟာတွေကိုကျွန်တော်အနေနဲ့ကျွန်တော်ဘာလုပ်နိုင်မယ်ပေါ့ကျွန်တော်ဆန္ဒဒီတိုင်းဆန္ဒပြလို့ပြည်သူလူထုနဲ့တပါးလည်းဆန္ဒပြမလားတမို့ဒီကျွန်တော်တတ်တဲ့ပညာအနေနဲ့ပဲစိတ်တစ်ပိုင်းအနေနဲ့ကျွန်တော်ဆန္ဒပြလို့ပေါ့ဆန္ဒပြရဆိုတာလည်းမတန်းယူရင်ကောင်းမလားဆိုပြတွေးပြရင်ညာနေကျွန်တော်ဒီကင်မရာလုံးကင်ပြီးတော့လက်မဘော်ထားပြီးထွက်တဲ့နေရာနေစပြီးကျွန်တော်မတန်းသမားအနေနဲ့ตาပြီးတော့ဖြစ်သွားတဲ့ပုံစံမျိုးပေါ့ဒီနောက်ပိုင်းကျွန်တော်တို့ဒီတဖြည်းဖြည်းနဲ့တဆင်ချင်းတက်လာပြီတဖြည်းချင်းတက်လာတော့ဒီဆန္ဒပြမှုရတဲ့တဆင်ချင်းအချိန်ရလာနောက်ပိုင်းကျွန်တော်ဒီလက်နဲ့ကျွန်တော်တို့ PDP တို့နေနေတာရှိရဖြိုခွင်းတာရှိနောက်ပိုင်းကျွန်တော်တို့ဒီလက်နက်ကင်လမ်းစဉ်ရွေးရတဲ့အချိန်ပေါ့လက်နက်ကင်လမ်းစဉ်ရွေးရတော့ကျွန်တော်တို့ကိုယ်တိုင်ရတယ်ဒီလုပ်ခဲ့တာရဒီတော်လိုက်ဒီမှာတော်တော်တွင်းတွင်းကျကျလုပ်ခဲ့တာဆိုတော့ဘောဘောတင်းတင်းတင်းကျလုပ်ခဲ့ရဆိုတော့ရှင်နေတိတ်ကိုအတွက်လည်းစိတ်မချဘူးစိတ်မချတော့ကျွန်တော်ဒီလက်နက်ကင်မှုလမ်းစဉ်ကိုရွေးချယ်တယ်လက်နက်ကင်မှုဒေါ်လာမှုရွေးချယ်တော့ကျွန်တော်ဒီရှမ်းပြည်ဘက်ကိုစစ်ပညာတက်တင်နေပေါ့အဲစစ်ပညာတင်ပြီးနောက်ပိုင်းကလေးကကျွန်တော်ဒီတော်တဲ့ကိုရောက်လာတယ်တော်တဲ့ရောက်လာပြီးနောက်ပိုင်းကျွန်တော်ဒီဘက်တောင်ပိုင်းကနေပြီးတော့ဘယ်လိုပြောမလဲဖွဲ့စည်းမှုတပ်ဖွဲ့စည်းမှုလုပ်မယ်ဆိုတော့တည်င်းကြတော့ကျွန်တော်တို့ဒီရှမ်းပြည်ကနေမှကျွန်တော်တို့ဒီပြင်ပြင်းနေပေါ့ဒီတောင်ပိုင်းနဲ့ခင်ရအောင်ကျွန်တော်တို့ဆင်းလာတယ်ကျွန်တော်တချို့ရေပေါ်တချို့နဲ့တူဆင်းလာပြီးကျွန်တော်ဒီတောင်ပိုင်းတိုင်းဒီလေးကောခရိုင်မှာပဲကျွန်တော်တို့ဒီ PDF ပေါ့ PDF ဖွဲ့စည်းမှုရဲ့အောက်မှာကျွန်တော်တို့တာဝန်ထမ်းဆောင်မယ်ဆိုပြီးတော့ဝင်ရတယ်ကျွန်တော်တို့ပထမတော့ကျွန်တော်ရေပေါ်အနေနဲ့ပဲဝင်တယ်ရေပေါ်အနေနဲ့ဝင်နေမှာဒီကအရာရှိတာဝန်ရှိရဲ့အရာရှိနဲ့ကျွန်တော်တို့တယောက်ချင်းနေဆွေးနွေးရတယ်ပေါ့ဆွေးနွေးရတဲ့အချိန်မှာကျွန်တော်အနေနဲ့ကျွန်တော်ရေပေါ်အနေနဲ့လုံမလားတို့မဟုတ်ဒီကျွန်တော်တက်တဲ့ဒီပညာနဲ့ပဲဒီမတန်တမလုံမလားကိုကျွန်တော်ရွေးချယ်ရတဲ့အချိန်တွေတခုဖြစ်တယ်ပေါ့ကျင်းဖြစ်တော့ကျွန်တော်လည်းမထူကျွန်တော်လည်းအရင်ကကျွန်တော်ဒီမတန်တမဒီတပ်ပုံ professionally ရတယ်ဒီတပ်ပုံပညာပဲလုပ်နေတဲ့လူဆိုတော့ဒီမတန်ပေါ့အရင်ကတော့ဒီမတန်တမဆိုတာမရှိသေးဘူးဒီပြန်ကြားရေးတမတစ်အနေနဲ့ကျွန်တော်ဝင်ပြီးတာဝန်ထမ်းဆောင်တယ်ဒီတိုက်ပွဲတွေဒီတိုက်ပွဲတွေစဖြစ်ကြတယ်ကျွန်တော်ဒီပြန်ကြားရေးတမအနေနဲ့ပဲအလုပ်တာဝန်ထမ်းဆောင်တာပေါ့တာဝန်ထမ်းဆောင်ရင်နောက်ပိုင်းမှာသူတို့တစ်ဆင့်ပုံစံပြောင်းတဲ့ပုံမျိုးကျွန်တော်တို့ကပါပြောတော့စစ်မြေပြင်မတန်တမဒီအဓိကတော့ဒီကျွန်တော်တို့ဒီမတန်းနေကိုအဓိကယူရတာပေါ့ဒီတိုက်ပွဲမြေပြင်မတန်းနေဒီတော်လိုင်းလှုပ်ရှားမှုပုံရိပ်တွေဒီပြည်သူကိုချပြဖို့အတွက်အဓိကရိုက်ရတဲ့အလုပ်ကိုအဓိကလုပ်ရတာပေါ့အခုကဒီစစ်မှတ်တမ်းတွေရိုက်နေတာဆိုတော့ဒီတော်လိုင်းမတိုင်ခင်ကရောဒီရိုက်ကွေးနဲ့ပတ်သက်တဲ့အတွေ့အကြုံတွေရှိခဲ့လားပြောပြပေးပါဦးတော်လိုင်းမတိုင်ခင်ကတော့ကျွန်တော်ကဒီအနုပညာတက္ကသိုလ်ကနေပဲပွဲရထားရလို့ဖြစ်တဲ့အတွက်ဒီကျွန်တော်ဒီရိုက်ကွေးပိုင်းဝင်အဓိကလုပ်တာပေါ့အရင်ကတော့ဒီတိတ်အရင်ကတော့အလုပ်ဒီ company အောက်မှာလည်းလုပ်ဖြစ်တယ်ကိုဘကို freelance အနေနဲ့လုပ်ဖြစ်တယ်ဆိုတော့ဒီပြိုင်ပွဲတွေပြိုင်နေဒီ documentary တွေရိုက်ဖြစ်တယ်အဲလိုမျိုးထူထူတူတော့အကြီးတော့တိတ်မရှိတမ်းပဲကိုဘကို freelance ဆိုတော့လှုပ်ချင်ရင်တော့ရှောက်လုပ်နေတာပဲဘယ်လိုမျိုးချပြစရာအကြီးမမတော့တိတ်မရှိဒီတိုင်းပဲဝါသနာပေါ်မူ TV ရှောက်လုပ်နေတာပဲရှိရဟုတ်အခုဒီစစ်မြေပြင်မှတ်တမ်းသမားဆိုတာကိုပြည်သူတွေရဲ့နားထဲမှာနည်းနည်းစိတ်နေကြသေးတယ်ပေါ့နော်ဆိုတော့ဒီစစ်မြေပြင်မှတ်တမ်းသမားဆိုတာတော်လှန်ရေးထဲမှာအဓိကဘာတွေလုပ်ရတာလဲဘလို့တာဝန်တွေထမ်းဆောင်ရလဲဆိုတာကိုရှင်းပြပေးပါအောင်ရှင်စစ်မြေပြင်မှတ်တမ်းသမားဆိုတော့သူတို့နေရာတန်ဒီတင်းသမားလောက်ပဲသူတို့ပြည်သူလူထုကတီးမှာဗျာဒီစစ်မြေပြင်မှတ်တမ်းသမားဆိုတာတကယ်ပြည်သူတွေရဲ့နားထဲမှာလဲစိတ်နေအပြင်ဒီကျွန်တော်တို့ဒီတော်လှန်ရေးသမားအချင်းချင်းကြားထဲမှာစစ်မြေပြင်မှတ်တမ်းသမားဆိုတာစိတ်နေအခိုက်အတန့်လေးရှိရဗျာဘာလို့တော့စစ်မြေမတန်တမအရေးပါပုံဆိုတာတဲ့ကျွန်တော်တို့ဟိုးအရင်ဘရင်နေလက်ထက်ဒီမင်းနေလက်ထက်မှာကလေးကကျွန်တော်တို့မတန်တမတွေဆိုတာရှိခဲ့ပြီးသားဗျာအဲမတန်တမတွေရှိခဲ့လို့ပဲကျွန်တော်တို့အခုချိန်ဒီအခုဒီနေ့ဒီခင်မှာကျွန်တော်တို့ဟိုရှေ့အရင်ခေတ်ကမိုင်းတွေပြန်လေးလာခွင့်ရတယ်ဗျာ
အဲ့မျိုးပဲကျွန်တော်တို့ကလည်းဒီခက်ကခက်စနစ်နဲ့တိုးတက်လာမှုပုံမူတည်ပြီးတော့ကျွန်တော်တို့ကအရင်ခက်ကမတန်သမားတွေကတော့ဘာမှမရှိတဲ့အတွက်ဒီမင်စာတို့ပါတော့သုံးမိမယ်ကျွန်တော်တို့ကဒီခက်ကတိုးတက်လာမှုကြောင့်ကျွန်တော်ကင်မရာတို့ဒီနည်းပညာတွေကိုသုံးလာပဲဆိုပေမဲ့ကျွန်တော်တို့ကအရင်ခက်ကလိုမယ်ဆိုမတန်သမားပဲမတန်သမားဆိုတော့ကျွန်တော်တို့ကဘယ်လိုပြောမလဲဒီတော်လန်ရေးဒီတမိုင်းတစ်လျှောက်ပေါ့ဒီတော်လန်ရေးပြီးသွားခဲ့တယ်ရှိတော့ပါအခုအချိန်ဒီမှာတော့မတန်သမားတွေကတိတ်ပြီးတော့အလုံးသိမ့်မရှိဘူးဒီရိုက်ကူးစရာပဲရှိရဆိုမဲ့တကယ်ကြာချီတော်လိုင်းပြီးမယ်ဖြစ်ဖြစ်နောက်10နှစ်လောက်နောက်9နှစ်လောက်ပဲရောက်လာပါသေးဒီပြီးခဲ့တော့9နှစ်ကမတန်နေသမိုင်းနေရကျွန်တော်လက်ထင်မှာပဲရှိတော့မှာအဲ့ဒီຢာတွေပြန်လေးလာဖို့ကဒီမတန်သမားတွေအဓိကတာဝန်ဖြစ်သွား ਈ အဲ့တော့ဒီလက်ရှိမှာတော့တိတ်ပြီးတော့စိတ်မမယ်ဒီနောက်ဖြစ်လာမယ့်အချိန်မှာတော့ဒီမတန်နေရအရေးကြီးလာမယ်အရေးကြီးလာတဲ့အတွက်နောက်လာနောက်သားတွေလည်းပြန်လေးလာဖို့ဒီကျွန်တော်တို့ဒီစစ်ကောင်စီရဲ့မတရားလုပ်ရဲမှုတွေကိုချပြနိုင်မှုတော့ကဒီမတန်းနေရာတော်တော်လေးကိုအရေးကြီးရလို့ကျွန်တော်တို့မြင်တယ်။ခုလက်ရှိမှာရောစစ်မှတ်တမ်းယူတာတွေကိုလူရင်အားဘလောက်လောက်နဲ့လုပ်နေလဲ။ကျွန်တော်တို့ဘက်မှာလူရင်အားအတိအကျတော့ပြောရတော့ခက်တာပေါ့။ဒါပေမဲ့လူရင်အားတော့ဒီကျွန်တော်တို့လက်ချိုးကြီးလို့ရတဲ့အနေအတွက်မှရှိရတယ်။ဒီမတန်းသမားတွေဆိုတာဘာလို့တော့မတန်းသမားတယောက်လုပ်ဖို့တော့ကအများကြီးပဲပေးဆက်ရတယ်။ဥပမာပြတိုက်ပွဲတွေသွားမယ်ဆိုရင်တော့မှတိုက်ခိုက်ရေးသမားအနေနဲ့ဒန်းတူနီပါဒီအန်ဒီရဲ့ဂျားတွေဝင်ရပေမဲ့ကျွန်တော်တို့ကကျွန်တော်တို့မှာခုခံခွင့်ပဲရှိရတိုက်ခိုက်ခွင့်ဆိုတာတိတ်ပြီးတော့အချိန်နေမပြေဘူးပြောတော့ကိုဒီမှာလည်းဒီအလုတ်ကတီးတန်ကြီးကကပ်ပါလာတယ်တာဝန်ကြီးကကပ်ပါလာတဲ့အတွက်ကျွန်တော်တို့မှာဒီတိုက်ခိုက်ဒီကြည်တန်ဟိုဘက်သွားရဒီဘက်သွားရအကြမ်းမှာကျွန်တော်တို့ခက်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 နဲ့လောက်ရအလုတ်ဆိုတော့နည်းနည်းတော့ရင်းစလဲများတယ်ဒီတေဖို့လည်းများတယ်ဒါမဲ့လည်းကျွန်တော်တို့ဒီမတန်တစ်ခုရဖို့အတွက်ပဲကျွန်တော်တို့အတွက်ကောင်းတဲ့မှာအယုံဆိုင်ပြီးတော့လောက်ရတာမျိုးပေါ့ဟုတ်အဲ့တော့အခုလိုရှေ့တန်းစစ်မြေပြင်ကကြီးစံနေဘုံစံနေကြတဲ့မှာမှတ်တမ်းယူရတဲ့အခါမှာပေါ့ဒီကြုံရတဲ့အခက်အခဲတွေစိန်ခေါ်မှုတွေကရောဘာတွေဖြစ်မလဲအခက်အခဲဒီစိန်ခေါ်မှုတွေကတော့များပြောမယ်ဆိုရင်များတော့အဓိကအခက်အခဲကတော့ဘာလဲဆိုတော့ကျွန်တော်တို့ကတော်လိုင်းတမဖြစ်တဲ့အတွက်လျောက်ဒီနည်းပညာပစ္စည်းဒီဥပမာကင်မရာဘက်ထရီတွေကအစားဒီသုံးဆနိုင်ပြီးနောက်ဆုံးကျွန်တော်တို့ကရိုက်မတန်တမဖြစ်တဲ့ကင်မရာကိုင်းရတော့အဓိကလိုတာဒီအားတွေအင်းရောဒီဘက်ထရီအသွင်းဖို့တွေဒီကျွန်တော်တို့ online တက်ဖို့တွေကတော့တော်တော်ကြီးကိုခက်ခဲတာပေါ့ကျွန်တော်မတန်ယူပြီးနောက်မှာဥပမာပုံတွေကိုပြန်ပြီးပြန်မစိနိုင်ဘူးဒီကွန်ပျူတာနဲ့ပြန်မသုံးနိုင်ဘူးဒီ ESC အားမရှိတဲ့အတွက်ကျွန်တော်တို့ data တွေပြန်ပြီး transfer လုပ်လို့မရဘူးတချို့ဆိုကျွန်တော်တို့ဘက်ထရီတွေကျွန်တော်တို့ကျပြောက်သွားတဲ့ဘက်ထရီလုံးတွေတင်မရည်နိုင်တော့ဘူးအဲ့လိုမျိုးတွေပြန်ပြီး PC တွေနောက်ကလည်းဖြည့်တင်းဖို့ပေါ့မဖြည့်တင်းနိုင်ဘူးဗျာဘာလို့တန်ဖိုးတွေကလည်းနေမများတော်တော်နည်းနည်းမဟုတ်ဘူးလေတော်တော်များလားဆိုတော့ဒီတစ်ခုတစ်ခုပြည့်စည်ပြောင်းဆုံးသွားရင်တော့မှတစ်ခုပြန်ဖြည့်ပေးနိုင်ပုံမရှိတော့ကျွန်တော်တို့ကဘယ်လိုလုပ်ရလဲဆိုတော့နောက်ဆုံးပြန်ဒီပဲသုံးရတယ်ပေါ့ဒီကိစ္စရိုက်ပြီးရတဲ့ပေါ့ပြန်ပိတ်အဲ့လိုနည်းတွေလုပ်ရတယ်ပြီးနောက်ဆုံးကျွန်တော်တို့မတန်းသမားဖြစ်တဲ့အတွက်တိုက်ခိုက်သမားဖြစ်တဲ့အတွက်တိုက်သမားမဟုတ်တဲ့အတွက်ဒီတိုက်ပွဲတွေသွားတဲ့အခါကျကျွန်တော်တို့မှနောက်ဆုံးလက်နက်တောင်မပါဘူးဒီကျွန်တော်ဆက်ပါသွားဖို့တဲ့ဒီရှီတန်းလိုက်သွားတော့ကျွန်တော်မှအဲ့ခိုက်စီအောင်လို့ပြောနေခုကံစီကလက်နဲ့တောင်မှပါတဲ့အတွက်ကျွန်တော်ဗာအန်တီရေရှိရတော့ကိုရှိမှပဲရန်တူကိုတွေ့တဲ့အခါကျရင်ဘယ်လိုပြောမလဲဒီကဒရမာကြီးတွေကလုံးဝအတန်ဖောင်းပုံနေရတဲ့အခိုက်အတန့်မျိုးတွေတောင်ရှိကြုံခဲ့ဘူးလေဆိုတော့ဘာလို့ဆိုတော့ကိုကခုကံစီကဓာတ်တစ်ချောင်းတောင်ပါမတော့တော့နည်းနည်းတော့ဒုက္ခတော့ရောက်တော့ကျွန်တော်မှပြစီရလက်နဲ့ဆိုတော့ဒီရိုက်ထားတဲ့ပုံရိပ်တွေပဲကျွန်တော်တို့မှရှိတာဆိုတော့တကယ်အဲ့ပုံရိပ်နဲ့တကွာကျွန်တော်တို့ခုပဲဖန်ဆီးခံလိုက်ရမယ်ဆိုတော့ကျွန်တော်တို့တော့ပုံစံချင်းချင်းတော့တက်တယ်ပါပါအောင်လို့အဲ့လိုပုံနဲ့ဖြစ်သွားနိုင်တာပေါ့တော်လိုင်းရင်မှာစစ်မြေပြင်မှတ်တမ်းသမားတယောက်ရဲ့အခန်းကဏ္ဍကရောဘယ်လောက်ထိအရေးပါတယ်လို့အခုအနေနဲ့ထင်လဲရှင်ဘယ်လောက်ထိဆိုရင်ကျွန်တော်ခုနကပြောသလိုပဲအခုကာလမှာတော့လက်တလောတော့ဒီစစ်မြေပြင်မှတ်တမ်းသမားတွေရဲ့ကဏ္ဍကဒီရိုက်ကူးမယ်တင်းစီဒီ data တွေကိုတင်းစီထားမယ်အလောက်ပဲကျွန်တော်တို့မှလုပ်နိုင်သေးတယ်ဒါပေမဲ့ကျွန်တော်တို့အခန်းကဏ္ဍတော်လိုင်းမှာလည်းအပိုင်း၃ပိုင်းလုပ်ရမယ်ဆိုရင်တော်လိုင်းကြီးပြီးကန်ဒီလောက်အခန်းကဏ္ဍလောက်မှာကျွန်တော်တို့ရဲ့ main ကဏ္ဍအပါမယ်လို့တော့ကျွန်တော်ထင်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့မှတမ်းတွေကချပြကမှပြည်သူလူထုကကြည်နိုင်ကမှဒီမတန်းတွေကအချိုးရှိမှလေအကေပြည်သူကမကြည်လိုက်နိုင်ပဲနဲ့ဒီမတန်းတွေကပျောက်သွားတယ်ပျက်စီးသွားရင်တော့ကျွန်တော်တို့မတန်းသမားတွေကမတန်းရိုက်ခဲ့တယ်မတန်းသမားရိုက်ခဲ့တယ်မတန်းဒီ data တွေကပါအမှအသုံးဝင်တော့လေအဲ့တော့ကျွန်တော်တို့ကဒီချပြနိုင်တဲ့ကာလလောက်ရောက်တဲ့အခါမှာဒီတော်လန်ရေးနဲ့ပတ်သက်တဲ့ဟာတွေနောက်ပုံကျွန်တော်တို့ online ပြီးတဲ့အခါကျတော့ဒီ online နဲ့ပတ်သက်တဲ့ video တွေထွက်ရင်ထွက်လာမယ်ရုပ်ရှင်တွေထွက်ရင်ထွက်လာမယ်စာတမ်းတွေထွက်ရင်ထွက်လာမယ်နောက်တော့တပုံပြပွဲတွေပါရှိကောင်းရှိတဲ့အခါမျိုးကျမှဒီပြည်သူတွေကိုတစင်ချင်းချပြနိုင်မယ်လို့ဆိုရင်ကျွန်တော်တို့ကတော့တည်သမားအနေနဲ့ဟွာဝါတာကြောင့်ကျွန်တော်က up to date မျိုးမဖြစ်ပဲねကျွန်တော်တို့ကတော့အကုန်လုံးကိုစုထားတာဗျ data တကူထဲမှာဒီတေချာအကုန်လုံးကိုပေါင်းစည်း combine လုပ်ထားတာဆိုတော့
အခက်မသိတော့ကျွန်တော်ပျက်စီးပျောက်ဆုံးသွားရင်တော့နှစ်မျိုးတော့နှစ်မျိုးစရာကြီးပေါ့အဲ့လိုမျိုးပျက်စီးပျောက်ဆုံးခဲ့တဲ့ data တွေလည်းရှိခဲ့တာဆိုတော့နည်းနည်းတော့ခေါင်းတော့ကိုက်ရတော့အဲ့လိုအချိန်မျိုးကြရင်ဟုတ်ဒီခုနပြောသလိုအရေးကြီးတဲ့အချိန်ဆိုတော့ဒီအချိန်ဒီမှာကအရေးကြီးတယ်လို့ပြောလို့တော့မရသေးပေမဲ့နောက်တစ်ချိန်ကျတော့တော်တော်ကြီးကိုအရေးကြီးလာတဲ့ခံကဏ္ဍမှာပါလာမှာပေါ့ဟုတ်ဟုတ်နောက်တစ်ခုသိချင်တာကဒီတော်လိုင်းမှာစစ်မြေပြင်မှတ်တမ်းသမားတယောက်အနေနဲ့ဖြတ်တန်းလာတဲ့ကာလတခြားပေါ့နော်။ဟိုမှတ်မှတ်ရကြုံရတဲ့အတွေ့အကြုံတွေရှိရင်လည်းပြန်ပြောဝင်မြပေးပါဦး။စစ်မြေပြင်ကြုံခဲ့ရတဲ့အချိန်တော့ကျွန်တော်တို့ဒီတိုက်ပွဲတွေမှာဆိုရင်ကျွန်တော်တို့ဒီကင်မရာတွေမှာမီးတွေကလင်းနေပြအရင်ဒီ red light တွေပိုင်းမီးတွေထွက်တာမျိုးတွေပိုင်းမှာကျွန်တော်တို့တွေဘယ်လိုဖြစ်လဲဆိုတော့ဒီတိုက်ပွဲကျမှညဘက်ရရင်ပိုပြီး anti များတယ်။ဘာလို့လဲဆိုတော့ကျွန်တော်ညဘက်ဆိုတော့ဒီ aperture တွေကျွန်တော်တို့ဒီကင်မရာနီးတွေဖြန့်လို့မရဘူး။ဆိုတော့ကျွန်တော်တို့ကရန်တမ်းပြီးရိုက်ရတဲ့မျိုးတွေရှိရင်နောက်ဆုံးကျွန်တော်ကင်မရာခလုံမလိုက်တာတော့ဘာလို့လဲဆိုတော့မီးကထလင်းသွားတာလို့ flash ကထပွင့်သွားတဲ့အခါမျိုးတွေဆိုရင်ဟိုဘက်ကတိုက်ပွဲချိန်ဆိုတော့ဟိုဘက်ကရန်ပစ်တာမျိုးတွေပါကြီးလဲကြုံရတာပေါ့ကျွန်တော်အဲ့ချိန်မှာကျွန်တော်တစ်ခါရှေ့တန်းမှာတော့ flash တစ်ချက်မပွင့်လိုက်တော့ဒီဘက်ကကြည်ဘက်ကသူ့ဘက်ကရန်သူ့ဘက်ကပစ်တဲ့ကြည်တန်တွေကကျွန်တော်ခေါင်းပေါ်ဖြတ်ဝင်သွားတဲ့အချိန်မျိုးအဲ့လိုမျိုးချိန်မျိုးတွေလဲကြုံခဲ့ရတယ်ရင်ဆန္ဒပြပွဲလုံးကလည်းကျွန်တော်ခိုးရိုက်တယ်ခိုးရိုက်တဲ့ကာလကမှဒီတန်နေရအတန်နေရထွက်လာတာမျိုးတွေနောက်ဆုံးလောဘပေါ့ရရှိတဲ့လောဘနဲ့ပုံရပြီးတော့ရိုက်တာမျိုးတရားပေါ်ပြုတ်ကြတာတွေပါအဲ့လောက်တိကျွန်တော်တို့မမေအလွဲတွေရောအမာတွေရောဖြစ်ခဲ့တာပေါ့ဟုတ်ဟောအခုနောက်ဆုံးအခုအနေနဲ့ဒီတော်လိုင်းနဲ့ပတ်သက်ပြီးဖြည့်ဆွတ်ပြောချင်တာရှိရင်ပြောပြပါဦးရှင်ဖြည့်ဆွတ်ပြီးပြောချင်တာတခြားထေတော်တွေအဓိကဖြည့်ဆွတ်ပြီးပြောချင်တာကျွန်တော်တို့ဒီကျွန်တော်တို့ကျွန်တော်လိုမျိုးလုပ်နေတဲ့ဒီမတန်သမားတွေဆိုတာရှိသေးတယ်ဗျာဒီအဖွဲ့အစည်းဒီကျွန်တော်တို့ဒီပြည်သူ့ကွယ်တပ်ဖွဲ့အောက်မှာလုပ်နေတဲ့မတန်သမားတွေလည်းရှိသေးလို့ကျွန်တော်တို့လိုမျိုးဒီ freelance လုပ်နေတဲ့ဒီ dollar ကြီးကိုသူဖြစ်မသွားသေးတဲ့ဒီမတန်သမားတွေရှိနေသေးတယ်ဗျာသူတို့ရဲ့အဓိကပြဿနာဘာလို့လဲပြည်သူလူထုကဒီမတန်သမားတွေတိတ်ပြီးတော့ဘယ်ယူမဆိုင်တာလည်းမဟုတ်ဘူးတိတ်ပြီးတော့သူတို့စိတ်နေတာဖြစ်တဲ့အတွက်အဲတမလားဒီအခန်းကဏ္ဍကိုမေးလျော့နေတာလည်းဖြစ်ကောင်းဖြစ်မယ်ဘာလို့လဲဆိုတော့ဒါလက်ရှိကာလမလို့အဲ့တော့ဒီကျွန်တော်တို့မတန်သမားတွေကိုမတန်သမားတွေဆိုတာလေဒီမတန်တွေကိုပေါ့တစ်ချိန်ကျရင်တေချာလေ့လာဖို့တေချာကြည့်ပေါ့ကိုအုံလုံးနဲ့ကိုကြည့်ပြီးကိုအမြင်နဲ့ကိုကြည့်ပြီးတော့ဒီဘယ်လောက်ရကြည့်ရမှလဲမှန်လားဆိုတော့ဝေဖန်ပိုင်းခြားနိုင်ဖို့အတွက်ကဒီမတန်သမားတွေမှာတာဝန်တကယ်ကိုရှိရတဲ့အတွက်ဒီပြည်သူတွေရတဲ့အဲ့မတန်တွေတေချာကြည့်ရှုပြီးတော့အခုကိုဆုံးဖြတ်ကြပါနောက်ဆုံးဒီကျွန်တော်တို့နောက်ကျွန်တော်တို့ကတော့နောက်ဆိုတဲ့ဇာတ်ကောက်ပဲတုံးရတာပေါ့ဒီနောက်3-4နှစ်မှာဒီမတန်းတွေကိုပြန်ကြည့်ပြီးတော့ဒီကျွန်တော်တို့ဒီအခုအာနာသိန်းသွားတဲ့ကောင်တွေရဲ့ဘယ်လောက်ထိရုံမှာခဲ့လဲပြည်သူလူထုပေါ့ဘယ်လောက်ထိပြည်သူလူဟာဒီကျွန်တော်တို့တော်လိုင်းသမားတွေပေါ့ဘယ်လောက်ထိရုံမှာရက်ဆက်ခဲ့လဲဆိုတော့ဒီမတန်းတွေပေါ့ဒီအဲ့ဒါတွေတစ်ချက်ချင်းကြည့်ဖို့တော့ကျွန်တော်တို့ဘက်ကနေတော့စူးစမ်းပြီးတော့ရိုက်မတန်းတင်နေတယ်မတန်းကြရင်အသက်ကိုအသက်ဆုံးပြီးကျွန်တော်ရိုက်တယ်ရအောင်ဒီ data တွေရအောင်ကျွန်တော်တို့ယူနေတယ်အဲ့ဒါတစ်ချိန်ကျရင်ဒီလူတို့ကလည်းတခြားကြည့်ရှုပေးပြီးတော့ဒီကောင်တွေရဲ့လောက်ရက်ကိုစန့်ကျင်ဖို့တော်လန်နိုင်လောက်တော်လန်ဖို့ကျွန်တော်တို့ဒီမတန်းတွေကနေပြီးတော့အကျိုးရှိမယ်လို့ကျွန်တော်မြင်ခင်ဗျဟုတ်